ဘတ်ဒီကဲလေးကို surprise လုပ်ပေးချင်တယ်သမီးတတိကိုယုံနိုင်မလားဟမ်သမီးသိပါတယ်ဒယ်ရီကမတက်ဘူးပြောတာရဲရီကပြောတော့မာမီသိတာဒယ်ရီအိမ်မှာတဲ့တော်လွယ်လေးနောင်မသိဆုံးရင်မှာသူ့ကိုမချေနဲ့တဲ့သူများရှိနေသလားငါတို့သူချင်းနှစ်ယောက်ကတော့နေ့ကိုတကောင်ကျက်ဆိုပြီးတနာစရာကောင်းနေရိုးသားလဲဆိုပြီးကဲတင်ထားတကယ်တော့ကျွန်တော်နေရတူလိမ့်မယ်သမီးတော့အဲ့လိုမစွစဲပါနဲ့ဥပမာသမီးတခြားသူတွေကိုလိမ့်ညက်လိမ့်မယ်ကိုလာပြည့်ရဲ့အစ်ကိုတော့နေ့နေ့မလိမ့်ပါဘူးဥပမာရဲ့နေ့တီကိုသူစင်ရိုးသားရဲ့မိန်းကလေးတယောက်ဖြစ်နေကိုမြင်ခဲ့တာမင်းကဘယ်သူလဲဘာဖြစ်လို့ငါနဲ့ပူပေါင်းညီရတာကျွန်တော်နာမည်ဘာဆိုဦးမြင့်တာနဲ့ကျွန်တော်နဲ့အကြံချင်းတူလို့လာခဲ့တာအကြံချင်းတူလေဟာအကြံတူရင်ကြံသူပူပေါင်းလို့မရဘူးဟဲ့မင်းဘာမှကလေးကကြည့်လုံးနေနဲ့မင်းငါသစ္စာငါကမြစ်တာနှစ်ကိုဝဲဟုတ်တယ်